ရောင်းနိုင်ပို့ထောင်မြို့နယ်ကအရှေ့ပိုင်းခရိုင်ရက်တက်ဖွဲ့မှုရုံးကဒုခရိုင်တက်ဖွဲ့မှုကိုဗစ်-19ရောဂါပိုးကူးစက်ခံရကြောင်းပြည်သူ့လွတ်တော်ကိုယ်စားလှယ်တော်မေဆိုးကဒီဗီဘီကိုပြောပါရယ်ပြီးခဲ့တဲ့ရက်ပိုင်းကခရိုင်ရက်တက်ဖွဲ့မှုရဲ့ဒရိုက်ဘာဟာပို့တွေ့ပြီးတဲ့နောက်ခရိုင်ရက်တက်ဖွဲ့မှုကိုတခွန်းနမူနာယူစစ်ဆေးထားခြင်းဒုခရိုင်ရက်တက်ဖွဲ့မှုဟာမနေ့
ဒီကိုဗစ်19ကူးစက်မှုပေါ်တော့ဖြစ်ပွားတာကမြားလာတဲ့အပေါ်မှာကျွန်မတို့ဌာနကအရင်ကကာကွယ်ကူတာတဲ့နည်းလမ်းတွေအစားမူဝါဒအသစ်တွေကိုပြောင်းလဲသတ်မှတ်ဆောင်ရွက်မယ်လို့ဆိုပါတယ်အဲ့ဒီအခြေအနေနဲ့ပတ်သက်လို့သတင်းရယူစုံစမ်းနေတဲ့သတင်းတောင်မေစုကိုမေးမြန်းကြည့်သွားမှာပါ လူနာလာတဲ့အခါမှာပေါ့နော်ယောဂရှိလားမရှိလားကိုဗစ်ယောဂရှိလားမရှိလားသိနိုင်ဖို့အတွက်ပေါ့နော်လိုအပ်လာတဲ့ပြီးတော့ဒီကနေ့လည်းတခြားဟိုအရင်အတက်တဲ့ပေါ့နော်ဆေးရုံတွေမှာဆိုရင်အရင်ဆိုရင်ဒါ ไอ้มาဆိုလို့ရှိရင်ဒါတခြားလူနာတွေကိုမကူးဆက်စေဖို့အဓိကရည်ရွယ်တာဖြစ်ပြီးတော့ဆေးရုံကြီးလေးကိုမှာဆိုရင်ဒါတန့် ဆန်တဲ့အနေထားတွေထားထားရပေါ့နော်အဲ့ဒါဆိုလို့ရှိရင်ဆေးရုံရုတ်တဲ့ရောက်လာတဲ့လူနာတွေကိုဒါကူးပြုစုကူးတာပေးနိုင်ဖို့အတွက်အဓိကရည်ရွယ်ချက်အနေနဲ့ဖြစ်ပြီးတော့တခြားလူနာတွေကိုဆက်လက်ပြီးတော့ပေါ့နော်ဆေးရုံရဲ့ပင်မဆောင်မှာရှိတဲ့တခြားလူနာတွေကိုဆက်လက်ပြီးတော့ယောဂပို့တွေပါတွေကူးဆက်မှုမဖြစ်အောင်ထားရှိလိုက်ခြင်းဖြစ်တယ်ဆိုပြီးတော့ဒါသက်ဆိုင်ရာကျန်းမာရေးဌာနရ
င်ဒါလူနာ168ယောက်အတူပြုလူနာတွေ့ရှိတယ်ဒီမနက်မှာလူနာ154ဦးအတူပြုလူနာတွေ့ရှိရဲအဲ့အတွက်ကြောင့်စုစုပေါင်းလူနာ322ဦးပေါ့နော်အတူပြုလူနာကို24နာရီတွင်ထပ်မံတွေ့ရှိထားတာဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒီမှာဆိုလို့ရှိရင်တေဆုံးသူကအရေအတွက်ကလည်းဒါ9ဦးရှိနေပါတယ်။ကြား3ဦးမ3ဦးမ2ဦးပေါ့နော်။အသက်85နှစ်ကနေ62နှစ်တွင်ဖြစ်ပါတယ်။ဟုတ်ကဲ့ပါ။သူတို့တွေကဆိုလို့ရှိရင်လည်းဒါတေဆုံးပြီးမှပေါ့နော်။ဒါတခွဲစစ်ဆေးပြီးတော့အတူပြုလူနာအဖြစ်တွေ့ရှိခြင်းဖြစ်တယ်ဆိုပြီးတော့သိရပါတယ်။ဒီမနေ့အနေနဲ့ဆိုလို့ရှိရင်လည်းထပ်တိုးလူနာမှာဆိုရင်ဒီအင်းစိန်မြို့နယ်ထဲမှာအစိုးရပေါ့နော်။တပ်ဆိုင်ရာအုပ်ချုပ်သူတွေကဒါပြောထားတာဆိုလို့ရှိရင် positive လူနာ2ဦးတိုးတယ်ညနဲ့မနက်ပိုင်းမှာဒါကနဦးသတင်းတွေပဲပေါ့နော်နောက်ထပ်လည်းထပ်ပြီးတော့တိုးလာနိုင်တာတို့ဘာလို့ရှိနိုင်တဲ့အနေအထားပေါ့မတိုးတာလည်းဖြစ်နိုင်တယ်ပေါ့အဲ့လိုအနေအထားတွေတော့ဖော်ပြထားတာတွေ့ရပါတယ်နောက်ပြီးတော့ဂျိုကုန်းအနောက်ဘက်က BPI ဝန်ထမ်းလိုင်းကန်းကအမျိုးသမီးတဦးနဲ့နောက်တစ်ယောက်ကဆိုရင်နန်းသာကုန်းကပေါ့နော်အမျိုးသားတဦးနှစ်ယောက်လုံးကဒီအင်းစိန်စိတ်ုံကလူနာဖြစ်တယ်ဆိုပြီးတော့ပဲဒါအင်းစိန်ကပေါ့နော်ဒါအုပ်ချုပ်သူတွေကနေပြီးတော့ဒါပြောထားတာရှိပါရဲ့ရှင်အဓိကကညီမအနေနဲ့ပေါ့နော်ဒီအင်းစိန်ကိုနေတိုင်းဖော်ပြနေတာတော့ပေါ့နော်အင်းစိန်ရဲ့အုပ်ချုပ်သူတွေကသူတို့အနေနဲ့ဆိုရင်ဒီလူနာအကြောင်းအရာတွေကိုအချိန်မှန်တင်ပြပေးနေတဲ့အတွက်ကြောင့်မလို့လဲပို့ပြီးတော့ဖော်ပြပေးရဖြစ်ပါတယ်ဟိုတခြားမျိုးနယ်တွေကြတော့တိတ်ပြီးတော့ဖော်ပြထားတာကြီးလည်းမရှိဘူးဒီလိုမျိုးလူနာရဲ့အနေနဲ့အနေအထားတွေကိုပြထားလည်းမရှိရဲ့ကြောင့်တခြားမျိုးနယ်တွေ
ကျွန်တော်တို့ရဲ့အဖြစ်အပျက်ကတော့တိတ်ပြီးတော့လိုက်လိုက်လို့မရတဲ့အနေထားရှိနေတဲ့ကြောင့်မလို့ပေါ့နော်အဲ့ဒါကြောင့်မလို့မဖော်ပြတာဖြစ်ပါတယ်ရှင်နောက်ပြီးတော့နောက်ထပ်တနေရာကျတော့လှိုင်းတာယာပေါ့နော်လှိုင်းတာယာဆိုရင်ဒါညာထုတ်ပြန်ချက်ရဆိုရင်လှိုင်းတာမြို့တွေမှာ92%ပါပါတယ်အသက်ရွယ်အပြင်လဲဒါ20ကျော်ပေါ့နော် 20ကျော် 20ကျော်တွေပါဝင်ပါတယ်အမျိုးသားခြောက်နဲ့အမျိုးသမီး 5%ဖြစ်ပါတယ်သူတို့တွေအရဆိုလို့ရှိရင်9ရက်ကွက်မှာဆိုရင်နဝရလန်မဟာဂနီလန်20ရက်ကွက်မှာဆိုရင်အောင်ချမ်းသာလန်မင်းရဲကျော်သာလန်ဝိဇာညီနောင်လန်10ရက်ကွက်မှာဆိုရင်ပခုတ်ကူလန်80ရက်ကွက်မှာဆိုရင်ကင်းဝင်းမြင့်ကြီးလန်နဲ့12ရက်ကွက်မှာဆိုရင်ပေါ်ဆန်းပွေလန်တွေဆိုပြီးတော့ဗောနော်ဒီလန်တွေတည်းကနေပြီးတော့ဒါတွေ့ရှိတာဖြစ်တယ်ဆိုပြီးတော့ဒါတက်ဆိုင်ရာလှိုင်းတာယာကအမျိုးနယ
တို့ချက်ထားတဲ့အခြေအနေတွေကရောမြို့နယ်တွေမှာဘယ်လိုမျိုးတွေရှိလဲရှင်ဟုတ်ကဲ့ပါ quarantine center တွေဆိုရင်အခုဆိုရင်တို့ချက်နေပါပြီဗျဘာလို့လဲဆိုတော့ positive လူနာတွေကိုပါဒါတို့ရဲ့ quarantine center တွေမှာထားရှိရမယ်အရင်ကဆိုလို့ရှိရင်တော့ထိတွေ့သူတွေကိုပဲဒါထားရှိဖို့အတွက်ဆိုပြီးတော့ပြင်ဆင်ထားရတယ်အခုဆိုရင်မြို့နယ်မှာတက်ဆိုင်ရာမှာဒါ positive တွေ့တဲ့လူနာတွေကိုပါဒါဟိုယောဂမပြင်းထန်တဲ့လူနာတွေပေါ့နော်အဲ့လိုမျိုးအနေထားတွေကိုထားဖို့ဆိုပြီးတော့ဆောင်ရွက်နေရတာရှိနေပါတယ်အခုဒီအေးစိမ်မြို့နယ်မှာဆိုရင်အရင်ထားတဲ့ GDC ပေါ့နော် quarantine center ပေါ့အဲ့ဒီမှာကိုသူကမူလ3ဒက်ဆောင်ထားထားတယ်အဲ့ဒီအပြင်ကိုနောက်ထပ်3ဒက်ဆောင်ကိုလည်းဒါထပ်မံတိုးချဲ့ပြီးတော့အသုံးပြုနေတယ်ဆိုပြီးသိရပါတယ်မူလအဆောင်မှာဆိုရင်65ဦးထားထားပြီးတော့အခုနောက်ထပ်ထပ်တိုးချဲ့တဲ့3ဒက်ဆောင်မှာလည်းနောက်ထပ်52ဦးစုစုပေါင်း148ဦးကို quarantine ထားထားတယ်ဆိုပြီးသိပါတယ်တည်ရပါတယ်နောက်ပြောပါတော့เนาะဒီမှာဆိုရင်28ဦးဆန်ပေါ့เนาะဒီ infant safe zone ထဲမှာလဲရွေလားစိတ်ကူးဆောင်ဒါမိုဘိုင်းတန်ပေါ့ခုနကပြောခဲ့တယ်မိုဘိုင်းတန်ကိုလဲတိုးချဲ့ဆောင်ရွက်ထားပြီးဖြစ်တယ်ဆိုပြီးတော့လဲဒါ infant မျိုးနယ်နဲ့ပတ်သက်ပြီးတော့ပေါ့เนาะဒါတိုးချဲ့ပြီးလောက်ထားတဲ့အခြေအနေကိုသိရပါတယ်တောင်တကုံမျိုးနယ်မှာဆိုလို့ရှိရင်လဲပေါ့เนาะ quarantine center 3ခုကိုဒါထပ်မံတိုးချဲ့ထားတယ်အရင် quarantine center တွေလဲရှိနေပြင်ပဲပေါ့เนาะဒါနောက်ထပ်3ခုကိုအခြေခံပညာကျောင်း2ကျောင်းနဲ့အိမ်ရောင်တစ်ခုတော့မှာထပ်တိုးဆောင်ရွက်ထားတာရှိပါတယ်အဆောင်တွေကိုလဲပေါ့เนาะဒါသက်ဆိုင်ရာ positive lunar တွေအနေနဲ့ဆိုရင်ယောဂလက္ခဏာမပြတဲ့အသက်ငယ်တဲ့လူနာတွေအတွက်ကတနေရာပေါ့နော်နောက်ပြီးတော့အသက်ကြီးတဲ့လူတွေတနေရာနောက်ခံယောဂရှိတဲ့လူတွေတနေရာဆိုပြီးတော့လူနာတွေပေါ့နော်ဒါမျိုးစားခွဲပြီးတော့ဒါမျိုးစားသုံးမျိုးခွဲပြီးတော့ထားမယ်နောက်ခံယောဂရှိတဲ့လူတွေကိုလည်းဒီလိုစုစည်းထားလိုက်တာဆရာဝန်နေနဲ့လည်းဒါနီနီကဲရှိပြောင်းလို့ပေါ့နော်ရည်ရွယ်ပြီးတော့စီစဉ်ထားတာဖြစ်တဲ့ဆိုပြီးတော့သက်ဆိုင်ရာအုပ်ချုပ်တွေထဲကတည်ရပါတယ်အဲအားကြောင့်မလို့မျိုးနဲ့တစ်ခုနဲ့တစ်ခုဆိုရင်ပေါ့နော်ဒီ COVID-19 အတွက်ဆိုပြီးတော့ယောဂကောက်ွယ်ထိန်းချုပ်ရေးကိုဆောင်ရွက်ချက်တွေကတစ်ခုနဲ့တစ်ခုတော့သူ့မျိုးနယ်အလိုက်တော့လှုပ်ရှားဆောင်ရွက်နေရရှိပါတယ်ဒါဟာယူနယ်မှာဆိုလို့ရှိရင်လည်းပေါ့နော်ဒါနောက်ထပ်နှစ်ခုထပ်တိုးပြီးဆောင်ရွက်ထားရရှိရလို့လည်းသိပါတယ်သူတို့ဒီအမကအကြောင်းနေမှာထားထားတာဆိုလို့ရှိရင်လည်းဒါလူနာတွေအရင်နဲ့ဆိုရင်ကွန်တက်ပါဆန်58ဦးကိုထပ်ပြီးထားရှိထားရဆိုပြီးသိရပါတယ်ထပ်မံတိုးချဲ့ပြီးပြင်ဆင်ဆင်ထားတာဆိုလို့ရှိရင်လည်းပေါ့နော်ဒါလူနာဦးရေ50ဆန့်တွေကိုလည်းထားထပ်မံတိုးချဲ့ပြီးပြင်ဆင်ထားရဆိုပြီးတော့ဒါသက်ဆိုင်ရာအုပ်ချုပ်သူတွေဘက်ကပြောထားပါတယ်ရှင်မြို့နယ်တစ်ခုနဲ့တစ်ခုကတော့ထပ်တိုးဆောင်ရွက်မှုတွေတော့ဒါလုံဆောင်နေပါတယ်ရှင်ဒါညီမသိရသလောက်ပါရှင်ဟုတ်ကဲ့ပါကျေးဇူးပါမေဆွေခုလိုမျိုးစုံစမ်းသတင်းပေးဖို့အတွက်ကျေးဇူးအများကြီးတင်ပါတယ်ဒါကတော့ COVID-19 ကူးစက်ဖြစ်ပွားတာများလာတဲ့အပေါ်ကျွမ်းမရေးဌာနကဆေးရုံတွေမှာကာကွယ်ကုသဖို့နေလနဲ့မူဝါဒအသစ်တွေပြောင်းလဲလှုပ်ဆောင်မဲ့အခြေအနေတွေအပေါ်သတင်းတော်မေစုကိုဆက်သွယ်မေးမြန်းခဲ့တာပါဆက်လက်ပြီးတော့လည်းသတင်းတွေကိုတင်ဆက်ပေးအောင်ပါရှင်မန္တလေးမြို့နဲ့ကြောက်ဆယ်မြို့တွေမှာပြည်သူ့ပါတီရဲ့အောင်နိုင်ရေးဆိုင်ပုတ်တွေပါတီအလံတွေဖျက်ဆီးခံရတယ်လို့ပါတီကပြောပါတယ်မဲဆွေကာလာစတင်ချိန်ကနေစက်တဘာလ18ရက်နေ့အထိမန္တလေးတိုင်းဒေသကြီးအတွင်းပြည်သူ့ပါတီရဲ့အောင်နိုင်ရေးပါတီဆိုင်ပုတ်3ခုဖျက်ဆီးခံရပြီးနှစ်ခုပျောက်ဆုံးတွေကပါတီအလံတစ်ခုဖျက်ဆီးခံရတယ်ရှိခဲ့တယ်လို့ပြည်သူ့ပါတီကပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးကျော်ကျော်ဆိုက DVB ကိုပြောပါတယ်အလားတူမကိုတိုင်းရေစကြိုမြို့နယ်တဲကကျေးရွာ2ရွာမှာNLD ပါတီရဲ့ရွေးကောက်ပွဲအောင်နိုင်ရေးဗနိုင်းပိုစတာတွေဖျက်ဆီးခံရတယ်လို့ရေစကြိုမြို့ NLD ပါတီအောင်နိုင်ရေးအဖွဲ့ခေါင်းဆောင်ကလည်းပြောပါရယ်။နေပြီးတော့ရန်ကုန်မန္တလေးနဲ့မွန်ပြည်နယ်မှာလည်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုယ်စားလှယ်လောင်းတွေရဲ့ရွေးကောက်ပွဲမဲဆွယ်ဆိုင်ပုတ်တွေပိုစတာတွေဖျက်ဆီးခံထားတဲ့ဖြစ်စဉ်တွေရှိသလိုမဲဆွယ်ပိုစတာဖျက်ဆီးခံရတဲ့သတင်းအချက်အလက်တွေအရဖျက်ဆီးခံရတဲ့ပါတီအများစုဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီနဲ့ပြည်ခိုင်ဖြိုးပါတီတို့ဖြစ်ပါရယ်ရှင်။ကိုဗစ်ဒုတိယလိုင်းမှာပိုတွေ့ရှိတဲ့သတင်းသမား၄ယောက်ရှိပြီးကွာရန်တင်းဝင်နေရတဲ့သတင်းသမားအယောက်80ကျော်ရှိပါတယ်။ဒီသတင်းကိုနေလင်းအောင်ကပြပို့ထားပါရရှင်။ COVID-19 ဒုတိယလိုင်းပြည်တွင်းကူးစက်မှုနှုန်းမြင့်တက်လာတာနဲ့အတူသတင်းမီဒီယာတိုက်ကသတင်းသမားတချို့မှလည်းကိုဗစ်ကူးစက်ခံရတာတွေရှိလာပါတယ်။လက်တလောအချက်လက်တွေအရ ARD သတင်းဌာနကရုပ်သံသတင်းတောက်တူ၊ New West သတင်းဌာနကသတင်းသမားတူ၊ကုမှုရသတင်းဌာနကသတင်းသမားတူနဲ့အကုံတိသတင်းဌာနကသတင်းသမားတူစုစုပေါင်း၄ဦးမှကိုဗစ်ရောဂါပိုးကူးစက်ခံထားရပါတယ်။ဟုံးကွာရတင်းနဲ့ဖက်ဆလတီကွာရတင်းဝင်နေရတဲ့သတင်းသမားအယောက်80ကျော်ရှိတယ်လို့မ
ညီမနိုင်ငံသတင်းမီဒီယာကောင်စီကိုပေးပို့ထားတဲ့ချက်လက်တွေရသိရပါတယ်လက်တလောကိုဗစ်-19ပေါ့စတစ်တွေ့ရှိတဲ့သတင်းသမားတွေနဲ့ပို့တွေ့ရှိတဲ့သူနဲ့ဆက်ဆက်ပြီးဖက်ဆလစ်တီကွာတွင်းဝင်နေရတဲ့သတင်းသမားတွေကိုညီမနိုင်ငံသတင်းမီဒီယာကောင်စီကငွေကြေး ကျွန်တော်ကတော့သတင်းအရောင်းလိုင်းနေအောင်ပါသတင်းနဲ့လိုင်းနေပြီးနေလေဆိုရင်တော့ရှိရတယ်ဒါမှလည်းသတင်းပစ္စံမှုရဲ့အနေထားမှာကျွန်တော်တို့မရှိဘူးဆိုရင်ကျွန်တော်ဒါအသက်မိုးဟန်ကြောင့်အနေနဲ့ရွေးချယ်မှောင်ကျွန်တော်တို့ဒုက္ခခဲ့ရအောင်အဲ့ဒီပုံမှာခင်ဗျားကကျွန်တော်ဒါလိုင်းနေရမှာပဲအဲ့ဒီပုံမှာတော့ကိုယ့်ရဲ့ safety ကိုဗစ်-19ရောဂါဟာကူးစက်မြန်ပြီးသေဆုံးတာလည်းမြန်မာနေရာကြောင့်တန်ရန်မျိုးကအဖြစ်သူလူထုတွေကိုကျန်းမာရေးအသိပညာပေးတဲ့အနေနဲ့မြို့ကန်ရှမ်းလူငယ်တွေကမက်ခ်ကမ်ပိန်းပြုလုပ်ခဲ့ပါတယ်ခွန်စော်ဦးသတင်းပေးပို့ထားပါတယ်ရှင်ရှမ်းပြည်နယ်မြောက်ပိုင်းတန်ရန်မျိုးကကြားဖြူပါတီဝဲရှမ်းလူငယ်တွေဟာကိုဗစ်ရောဂါပိုးကိုကြိုတင်ကာဝယ်ဖို့ပြည်သူလူထုကိုကျန်းမာရေးအသိပေးတဲ့
တန်ရမြို့နယ်အနေနဲ့လည်းစိုးရိမ်ရတဲ့အနေအထားဖြစ်လာမှာစိုးတဲ့အတွက်ကြောင့်မို့ကျွန်တော်တို့ပါတီအနေနဲ့ဒါမစ်ကမ်ပိန်းလေးပညာပေးအစီအစဉ်လေးအနေနဲ့ဖြစ်သွင်းပြီးတော့ကျွန်တော်လှုပ်ရှားခြင်းဖြစ်ပါတယ်ခင်ဗျ။တန်ရမြို့လူမြို့သားတွေဟာကိုဗစ် -19 ရောဂါနဲ့ပတ်သက်ပြီးကျန်းမာရေးဝန်ကြီးဌာနကညွှန်ကြားချက်တွေကိုလိုက်နာမှုအားနည်းနေပါတယ်။အခုလိုပြည်သူလူထုကိုမတ်တွေဝင်မြပြီးအသိပညာပေးတာကိုအစင်ဆိုင်လုပ်ပေးစေချင်တယ်လို့မြို့ကန်တွေကဆိုပါတယ်ဒီတန်ရမြို့မြို့သူမြို့သားတွေကတချို့ကရွာသူရွာသားတွေဝင်မဝင်ထွက်များပါတယ်အဝင်ထွက်များပါတယ်တို့မတ်ခိုးရောတချို့လည်းမတတ်နိုင်ကြဘူးမတ်ကတော့အဲ့လောက်ခုကတော့အဲ့လောက်သေးတော့မကြည့်မရှိဖက်ပေမဲ့လည်းတို့ကတချို့တွေကအားနဲ့ချက်ကတော့ဒီမတ်အကြောင်းတွေအများကြီးရှိခဲ့ပါတချို့တွေကလည်းတီတီရနဲ့မတတ်တယ်လည်းရှိဒီတဲ့လူလည်းရှိတယ်เนี่ยตะโชดะโยคะตี้เนี่ยกูไม่ตัดเป้เนี่ยหนีตั้วแล้วยะเลยไอ้หลูမျိုးปอนเนาะดูอ่ะโยคะนี่อ่ะแล้วโตโตลาเลยจ่อไม่ตั้วเป้เนี่ยตัวโตลาได้อาจารย์ไม่รู้มัดตัดไม่ผิดไม่ดีมัดตัดอ่ะลูกจ้ํามะเอวินีฐานะเยสกูเย6ล่ะ2020เยนี่มะแน่ทุบเปลี่ยนใจยะမြန်မာနိုင်ငံမှာโควิด19ယောဂါပိုးကူးစက်ခံရသူ4600ကျော်ရှိနေပြီးဆေးရုံဆင်းခွင့်ရှိသူ1100ကျော်ရှိပါတယ်တေဆုံးသူကတော့80နီးပါးရှိပါတယ်ကျွန်တော်ခွန်စော်ဦးပါဘကိုတိုင်းဈေးကုန်းမြို့နယ်ကကိုဗစ်ပိုးတွေ့လူနာ3ယောက်ကိုလက်တလော့ဈေးကုန်းဆေးရုံမှာပဲထားပြီးဆောင်းလျှောက်သွားမယ်ကိုဗစ် -19 ရောဂါပိုးတွေ့ရှိသူစက်တမလ10ရက်နေ့ဆင်းရဲအရဈေးကုန်းမြို့နယ်မှာလဲ3ယောက် positive ထွက်ရှိထားတယ်အဲ့လူနာတွေကိုလက်တလော့ဈေးကုန်းဆေးရုံကြီးရဲ့
isolation ward မှာပဲထားပြီးစောင့်ရှောက်သွားမယ်လို့စီကုံမြို့နယ်စေယုံ OG ဒေါက်တာဇော်နိုင်ဦးကပြောပါရယ်သူတို့တွေကနေရာကစေယုံကြီးစောင့်ကြည့်ခံထားတဲ့သူတွေဖြစ်ပြီးတဲ့နောက်တရားကတော့ချက်ချင်းနီ quarantine center မှာကျူးဝင်နေတာဒီကနေ့ပိုးတွေ့တော့သူတို့ထိဆက်တဲ့သူတွေကိုဒီနေ့ပဲစီကုံမြို့ကဒေသခံပရာဟိတအသွင်းတွေကအထက်က quarantine center ကိုပို့ဆောင်နေပြီလို့လည်း volunteer အဖွဲ့ကကိုဝင်းစော်ထွတ်ကပြောပါရယ်လက်တော်ပြီးကဒန်900ဆန့်စေယုံကြီးမှာလဲပို့တွေ့လူနာကများနေတဲ့အတွက်ထပ်ထားဖို့ပြင်ဆင်နေစေဖြစ်ပါရဲ့ရှင်ရန်ကုန်တိုင်းမှာမြို့နယ်အလိုက် quarantine center တွေပြင်ဆင်ထားပြီး covid ရောဂါပိုးရှိသူတွေနဲ့ထိတွေ့ခဲ့တဲ့သူတွေကိုနေရာချထားတယ်လို့တိုင်းနှုတ်တော်ကိုယ်စားလှယ်တွေကပြောပါရယ်ဒီသတင်းကိုနှန့်ခန့်ကပေးပို့ထားပါရဲ့ရှင်ရန်ကုန်တိုင်းဒေကိုဗစ်ရောဂါပိုးအတီးပိလူနာတွေနဲ့ထိတွေ့ခဲ့သူတွေကိုထားရှိဖို့ပူတထောင်ကြော်တရာမြို့နယ်တောင်ကလာပါအင်းစိန်လှိုင်တင်ငန်းကျွန်းမြတ်တကုံမြို့နယ်တွေမှာကွာတေးစင်နာတွေကိုတခုထပ်မနဲ့အစဉ်သစ်ပြင်ဆင်ဆောင်ရွက်ထားတာပါစင်နာတွေမှာမြို့နယ်ဆင်ဆောင်မှုတအူးလက်တော့ဆောင်မှုတအူးကျမရေးဝန်ထမ်းနှစ်ဦးဗိုလန်တီးယားနှစ်ဦးနဲ့တခြားချက်ချင်းတွေဖွဲ့ဝင်တွေလည်းထားရှိပေးထားပါတယ်လမ်းမြို့နယ်တွင်ရှိအမက26ကျောင်းမှာကိုဗစ်တီးပိလူနာနှင့်ထိတွေ့ခဲ့သူကွန်ဒပ်ပါဆတ်59ဦးကိုထားရှိထားပါတယ်။ဒါပြင်အုတ်ချစ်ပူရာယုံလမ်းရှိအလက9ကျောင်းမှာလည်းလူ90ထားရှိဖို့ပြင်ဆင်ထားတယ်လို့တိုင်းရုံးတော်ကိုယ်စားလှယ်တဦးကဆိုပါတယ်။မြို့နယ်ဦးစီးမြို့နယ်ကတာဝန်ယူရင်းဆောင်ရွက်တဲ့ quarantine center နှစ်ခုကျွန်တော်ဆောင်ရွက်ပါတယ်။အမက26မှာတစ်ခုဒါကတော့အလက9ပါ။ဒီမှာကတော့အခုကျွန်တော်တို့အပြင်ဆင်နေတာကမနေ့ကတရက်ကလောက်တည်းပါ။ဟိုမှာကတော့အမက26မှာတော့ကျွန်တော်တို့မနေ့ကနေမနေ့ကစပြီးတော့ဒီကွန်ဒပ်ပါဆတ်ကို58ဦးထည့်လိုက်ပါတယ်။ဒါပေမဲ့အဲ့ထဲမှာနှစ်ဦးကတော့ကျွန်တော်တို့ဒီဟိုဟိုတယ်ကွာရတီးဝင်နေတယ်ဆိုပြီးပြန်ထွက်သွားတဲ့အတွက်ကျွန်တော်တို့55ဦးလောက်ရှိပါတယ်။အဲ့ဒီမှာကျွန်တော်တို့ကစတင်ပြီးတော့မနေ့ကညနေတော့ဒီကွာရတင်းစင်တာစဆောင်ရပါတယ်။အဲ့ဒီမှာတော့ပြင်60ရှိပါတယ်။ဒီအလက9မှာကတော့ကျွန်တော်တို့ပြင်50လောက်ပေါ့နော်။အဲ့ဒါကျွန်တော်တို့မြို့နယ်ရဲ့စီမံကုတ်ကွဲမှုနဲ့ကိုယ်ကော်မတီရဲ့စီမံကံကွဲမှုနဲ့ကျွန်တော်အလှူရှင်တွေရဲ့ဒီထောက်ပံ့မှုတွေနဲ့ကျွန်တော်တို့ဆောင်ရမှာဖြစ်ပါတယ်။သူဝနာရှိဆောက်လုပ်ရေးတင်နာကျောင်းနဲ့ဆရာသက်တင်ကျောင်းတွေမှာဖွင့်လှစ်ထားတဲ့ quarantine center တွေမှာလူရေအယောက်260အတွက်နေရာပြင်ဆင်ပေးထားပြီးနောက်ထပ်တစ်ခုလည်းထပ်မံဖွင့်လှစ်ဖို့ပြင်ဆင်နေတယ်လို့ဆိုပါရစေ။အခုကလည်းအခုနောက်ထပ်တစ်ခုထားတာလို့ပေါ့နော်။ဟိုဆောက်လုပ်ရေးတင်နာကျောင်းသူဝနာဆောက်လုပ်ရေးတင်နာကျောင်းရောင်းရင်းဆောက်လုပ်ရေးတင်နာကျောင်းနောက်တစ်ခုကြည့်သူဝနာကတော့ဆရာသက်တင်ကျောင်းပေါ့နော်။အဲ့ဒီမှာကွန်တက်ကတို့ရှိလူနေဆောင်9ဆောင်ကိုကွာတေးစင်နာဖြင့်အသုံးပြုထားပြီးကိုဗစ်တီးပိလူနာနှင့်ထိတွေ့ခဲ့သူအယောက်300ကျော်ကိုဒီကနေ့စက်တင်ဘာ16ရက်နေ့ကစတင်ထားရှိသွားမယ်လို့ဆိုပါတယ်။အင်းရတဲ့ပါတီရောအင်းဟာပါတယ်ဆရာကြီးပြန်ဆရာကြီးတို့ကိုရှင်းတင်လာလို့ကျွန်တော်ကြုံတယ်။ဒီနေ့မှာတော့3000ကျောင်းမှာတော့ကိုတော့ပါတယ်ဆရာကြီးအယောက်ကိုကျွန်တော်ပြန်နေအောင်ပြောတော့ပြေးရတယ်ကိုဗစ်တီးပိလူနာနှင့်ထိတွေ့ခဲ့သူ90%တွေစင်တာရောက်ရှိနေနှာခေါင်းတိုးပတ်တခွဲနမူနာယူဆစေးပြီးစင်တာမှာပဲနှစ်ပတ်ဆောက်ကြည့်သွားမှာပါလက်ရှိတော့စင်တာတွေမှာကွာတီးဝင်နေသူတွေရဲ့စားတောက်ရေးကိုသက်ဆိုင်ရာမြို့နယ်ကိုဗစ်ကော်မတီနဲ့အလှူရှင်တွေကပံ့ပိုးဆောင်ရွက်ပေးထားပါတယ်ကျမနက်ခမ်းပါတခွဲတီးပိလူနာသက်154ယောက်ထပ်မံတွေ့ရှိရပြီးသေဆုံးသူ9ယောက်ရှိတယ်လို့ကျမရဲ့အားကစားဝင်ကြီးဌာနရဲ့စက်တင်ဘာလ19ရက်နေ့ဒီကနေ့မနက် 8:00 ထုတ်ပြန်ချက်အရသိရပါတယ်။တခွဲနမူနာ 2,918 ခုကိုထပ်မံစစ်ဆေးပြီးစီးခဲ့ရမှာ COVID-19 ရောဂါတခွဲတီးပိလူနာ154ယောက်တွေ့ရှိခဲ့တာပါ။ဒါကြောင့်ဒီကနေ့စက်တင်ဘာလ19ရက်နေ့မနက် 8:00 အချိန်ထိ COVID-19 ရောဂါတခွဲအတီးပိလူနာ4621ယောက်ထိရှိသွားပြီဖြစ်ပါတယ်။သေဆုံးသူဟာလည်း9ယောက်ထပ်မံတိုးလာတဲ့အတွက်သေဆုံးသူစုစုပေါင်း85ယောက်ထိရှိသွားပါပြီ။ဒီကနေ့မနက်သေဆုံးစင်းရဲမှာပါတဲ့9ယောက်ဟာအသက်60အထက်3ယောက်အသက်80အထက်2ယောက်ဖြစ်ပါတယ်။ဒီကနေ့မနက်အချိန်ထိတော့ဆေးရုံကဆင်းဝင်ရရှိသူဟာ1130အထိရှိပါတယ်။ COVID-19 တခွဲအတီးပိလူနာတွေ့ရှိရနေရာတွေကိုသိရှိရခါမှာလဲ DVB ကထပ်မံဖော်ပြပေးသွားအောင်ပါရှင်။အထက်မှအော်ဒါမရရှိတဲ့အခြေအနေနဲ့ဆေးရုံတွေ COVID ရောဂါကူးစက်မှုများလာတဲ့အခြေအနေတွေကြောင့် CMP လုပ်ငန်းရှင်အများစုလုပ်ငန်းအပြီးပိတ်သိမ်းမှုသာဆန္ဒရှိလာကြပါတယ်။စာကြည့်ပေးပို့ထားပါရရှင်။ဥရောပနိုင်ငံတွေရဲ့ COVID-19 ရောဂါဖြစ်ပွားတဲ့အခြေအနေတွေကြောင့်အထက်အော်ရာမရရှိမှုနဲ့ကြုံနေရတဲ့ CME လုပ်ငန်းရှင်တွေအနေနဲ့ဆက်ရုံတွင် COVID-19 ရောဂါကူးစက်မှုတွေတဖြည်းဖြည်းများလာတာမို့လုပ်ငန်းရှင်အများစုဆက်ရုံအပြီးပိတ်သိမ်းမှုဆန္ဒနဲ့အသင်းကိုတိုင်ပင်တာတွေများလာတယ်လို့မြန်မာနိုင်ငံအထက်ချုပ်လုပ်ငန်းရှင်များအသင်းဖို့အလုံးမှုဆောင်တဦးကပြောပါတယ်လက်ရှိအခြေအနေတော့တစ်ပတ်တစ်ပတ်ကိုတော့တည်ုံကနေဦးတော့
ကြားနေရတာပေါ့ခုကတော့ကျွန်တော်ထင်တယ်ခဏနားမယ်ဆိုတဲ့ယုံကတော့ရှားမယ်ကွာဘဝပြီးပြိတာပဲများလိမ့်မယ်အော်ဒါကအရင်မရှိပေမဲ့လေတချို့တွေကလည်းတောင်းခံမယ်ရှိသလားရှိသလောက်လည်းလောက်ကြမယ်ပြီးတော့လောက်တယ်ဒါပေမဲ့ကံမကောင်းစွာနဲ့ပဲဟာမပိုဗစ်ပိုဇီတီဗ်တွေ့တာတို့ကတော့ဖြစ်လာတဲ့အချိန်ကတော့သူတို့ပိတ်ဖို့အာတီတာကိုပို့ပြီးတော့နှုတ်ဆွပေးဖြစ်သွားတာပေါ့ဝန်ထမ်းတွေကလည်းဟိုစိတ်ထဲကနေပြီးတော့ကြောက်တာကလည်းဖြစ်ဟို production ကလည်းကြတဲ့အချိန်မှာ order လည်းမရှိတာနဲ့သွားကြုံတော့အဲ့လူတွေကပိတ်လိုက်တာမှပိုကောင်းမယ်သူတို့စဉ်းစားနေကြတယ်ဒါပေမဲ့ကျွန်တော်တို့လည်းမတိုင်မီတဲ့လူတွေများလာတာပေါ့နော်ဟိုရင်တော့လူတော့ဟိုသူတို့ဘယ်လိုမျိုးဟိုထွက်ပြေးနိုင်ပါ냐အဲ့လူတော့မရှိတော့ကျွန်တော်တို့အသေးအနေနဲ့တဲတဲ့ဝင်ဝင်ကျွန်တော်တို့လိုက်ပြီးတော့ဟိုလုပ်ပေးနေတာတော့ရှိတယ်ကိုဗစ်ဒုတိယလိုင်းအခြေအနေကြောင့်ဇူလိုင်လကနေလက်ရှိအချိန်ထိဆက်ရုံပေါင်း30လောက်ပိတ်သိမ်းခဲ့ရတယ်လို့မြန်မာပြည်တွင်ကိုဗစ် -19 စတင်ပြန့်ပွားချိန်ကနေအခုထိဆက်ရုံအလုံးရုံပေါင်း300လောက်ပိတ်သိမ်းခဲ့ရပြီးအဲ့ဒီထဲမှာမှအထည်ချုပ်ဆက်ရုံက120ကျော်ပါဝင်တယ်လို့သိရပါတယ်။ထပ်မံပြီးလဲရွှေလင်းမဆက်မှုဇုံကလုတ်သား1458ဦးလောက်ကင်နေတဲ့ရန် closing အထည်ချုပ်ဆက်ရုံလည်းအခုစတင်မှာ15ရက်နေ့ကနေစပြီးပိတ်သိမ်းဖို့ notice စာထုတ်ပြန်ထားပါတယ်။အော်ဖစ်ရှယ်ဖိတ်ကရရ120ပိတ်သွားတာ။ဒါတော့မှ dance loading ပေါ့နော်သူကတည်းဒါကျွန်တော်တို့တော့မကြောက်မကြပဲနဲ့သူကလောကကြီးချလိုက်တာ။ဆရာရဲ့နေအဲ့ဒီနေပဲကြီးညာလိုက်တယ်။ဆိုရင်ဟို1460လောက်ပြီးရှိတယ်ပေါ့နော်။ဒီတော့ရောကြီးပြီးမယ်။ order မရှိဘူးပိတ်မယ်။အခုပြီးပိတ်သိမ်းတဲ့ဆက်ုံတွေအပြင်လှုပ်သားအင်အားလျှော့ချတဲ့ဆက်ုံတွေကလည်းကိုဗစ်ဒုတိယလိုင်းကာလမှာဆက်ရုံပေါင်း50နီးပါးရှိလာတာမို့အလုပ်သမားတောင်းချီအလုပ်ပြုတ်လာရတဲ့အနေအထားပါထပ်မံပြီးဆက်ုံပိုင်းကူးစက်မှုတွေကြောင့်ရောအထက်မှာအော်ရာပြက်လက်တာတွေကြောင့်ရောကိုဗစ်ဒုတိယလိုင်းမှာလည်းအလုပ်သမားတောင်းချီအလုပ်လက်မဲ့ဖြစ်နိုင်မယ်လို့အလုပ်သမားအဖွဲ့ချုပ်တွေကခန့်မှန်းထားပါတယ်။ဟိုဆိုတာကဒုတိယလိုင်းကကူးစက်မှုနှုန်းက10%လောက်မြင်တယ်ဆိုတော့ဒါတော်တော်လေးစိုးရိမ်ရမယ့်အနေအထားဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကဟိုတေချာတာကတော့ဒီနိုင်ငံတွေရဲ့ဟိုကုန်ကြောရရှိမှုတွေကုန်ကြောတင်ပို့မှုတွေကုန်ကြမ်းရရှိမှုခြေအနေတွေကလည်းဟိုနည်းနည်းစိုးရိမ်ကြအနေအထားတွေဖြစ်နေပါတယ်။ဒါကြောင့်မို့ဒီဒုတိယလိုင်းမှာလည်းကျွန်တော်တို့အလုပ်သမားတွေဟိုအနည်းဆုံး3000လောက်ထိဒါအလုပ်လက်မဲ့ဖြစ်သွားနိုင်တဲ့အနေအထားကိုဥတည်နေတာကိုကျွန်တော်တို့ကတွေ့ရတယ်COVID-19 ဒုတိယလိုင်းဖြစ်ပွားမှုစတင်ချိန်ဩဂုတ်လကနေအခုထိ COVID-19 ရောဂါကူးစက်မှုအခြေအနေကလှိုင်းတရာဆက်မှုဇုံတွေမှာဆိုရင်ဆက်ရုံပေါင်း18ရုံလောက်အထိကူးစက်မှုတွေရှိလာပြီးကျိုးစိမ့်သုံးမှုအထက်ကျိုးဆက်ရုံတရုံထဲမှာပဲလုံသား10ဦးကျော်အထိကူးစက်ခံလာရပါတယ်။အလိုပဲမင်္ဂလာတုံးတခုံစိတ်ကန်းရွှေပြည်သာစတဲ့ဆက်မှုဇုံတွေမှာလည်းဆက်ရုံ10ရုံလောက်အထိကူးစက်မှုတွေရှိနေပြီးတချို့ဆက်ရုံတွေမှာဆိုရင်အလို့ရှင်လို့တမညှိနှိုင်းသဘောတူညီချက်တွေနဲ့ယာယီပိတ်တဲ့ဆက်ရုံပေါင်း18ရုံလောက်ရှိလာပါပြီ။ကျမအစာကြည့်ပါ။ကိုကန်ကိုပိုင်ဦးချုပ်ခွင့်ရဒေသမှာကိုဗစ် -19 ရောဂါထိန်းချုပ်ရေးနဲ့အရေးပေါ်တုံ့ပြန်ရေးကော်မတီရဲ့စက်တဘာ16ရက်နေ့ထုတ်ပြန်ချက်အရစက်တဘာ18ရက်နေ့ကနေ22ရက်နေ့အထိကုန်တင်ရင်တွေကိုဝင်ရောက်ခွင့်မပြုတော့တာကြောင့် export import ကုန်သည်လုပ်ငန်းရှင်တွေအကုန်လုံးအခက်အခဲဖြစ်နေတယ်လို့မြန်မာနိုင်ငံငှက်ရှင်လုပ်ငန်းရှင်အသင်းရဲ့အတွင်းရေးမှူးကပြောပါရတယ်။တရုတ်ပြည်ကို export လုပ်ငန်းလုပ်ကင်နေကြတဲ့လုပ်ငန်းတွေအားလုံးအနေနဲ့တရုတ်နိုင်ငံရွှေလီမြို့မှာ lockdown ချထားတာကြောင့်ချင်းရွှေဟော်ဂိတ်ကနေကုန်စီတွေတင်ပို့နေရတာဖြစ်တဲ့အတွက်အခုလိုကုန်တင်ရင်တွေကိုဝင်ထွက်ခွင့်ပိတ်လိုက်တာဟာတရုတ်နိုင်ငံရဲ့ကုန်သွယ်မှုလုံးဝမရှိအောင်ဖြတ်တောက်လိုက်သလိုဖြစ်လိမ့်မယ်လို့ထောက်ပြမှုတွေရှိနေပါတယ်။လက်ရှိအချိန်မှာတော့ရောဂါဖြစ်ပွားမှုများတဲ့အတွက်ကားတွေပိတ်ထားတယ်လို့ကြေညာထားပြီးအစည်းအဝေးဆုံးဖြတ်ချက်နဲ့ခဏယာယီပိတ်ထားတာဖြစ်ကစက်တဘာ23ရက်နေ့ကျရင်တော့ပြန်လည်စဉ်းစားပေးမှာဖြစ်တယ်လို့ကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသဦးစီးဦးကျောက်တဲချန်းကပြောပါတယ်။ရှမ်းပြည်နယ်အစိုးရအတွင်းရေးမှူးဦးနေလင်းကတော့အခုကိစ္စကိုစီစစ်နေစေဖြစ်ကအဖြေတော့မပြောနိုင်သေးဘူးလို့ပြန်လည်ဖြေကြားခဲ့ပါတယ်ရှင်။ကဝါတဝမ်ကိုဗစ် -19 ကပ်ရေးကာလဖြတ်သန်းမှုမိုင်းနိုင်တွေအကြောင်းမိုးမြင့်စင်ကတင်ဆက်ပေးထားပါရရှင်။တောင်ကိုရီးယားနိုင်ငံမြို့တော်ဆိုးက match to garlic italian စားတောက်ဆိုင်မှာလူမှုရေးအလန်းခွာရမယ်ဆောင်ရွက်ချက်တွေနဲ့အညီအစားအသောက်တွေကိုဇပွဲဝိုင်းတွေစီကိုပို့ဆောင်ရမှာKT Corp ဆက်သွယ်ရေးကုမ္ပဏီကတီထွင်ထားတဲ့ဉာဏ်ရည်ထု AI နည်းပညာသုံး Aglio Kim ဆိုတဲ့ trolley ဆက်ရုပ်ကစပွဲထိုးပေးသွားမှာပါ။ဒါဟာနေ့စဉ်ဘဝမှာလူမှုရေးအလန်းခွာခြင်းတွေအားကောင်းလာတာနဲ့အမျှဖောက်တယ်တွေနဲ့လူသားဝန်ထမ်းတွေကြားမျက်နှာချင်းဆိုင်ဆုံတွေ့ဆက်သွယ်စရာမလိုအောင်ဒီလိုဝန်ဆောင်မှုပေးတဲ့ဆက်ရုပ်တွေကိုတီထွင်ဖြစ်သွားတာလို့ KT ကုမ္ပဏီကပြောပါတယ်။တိကျမှန်ကန်မှုနဲ့လုံခြုံရေးကိုမြင့်တင်ဖို့5G နည်းပညာကိုဆက်ရုပ်တွေထဲထည့်ခဲ့တာလို့လည်းဆိုပါတယ်။ဆက်ရုပ်ဟာအစားအသောက်တွေကိုသယ်ဆောင်ပြီး slam လို့ခေါ်တဲ့ဒပြိုင်နက်ထဲ
ဒီနေရာနဲ့မြေပုံကိုပြသထားတဲ့အမြင်စွမ်းရည်ကိုသုံးပြီးဟောက်တယ်တွေအနာကအတားအဆီးအပိတ်အဆို့တွေကိုရှောင်ရှားပြီးထိမ့်ညှိသွားလာနိုင်ပါတယ်။အမြင်လေးပေတလက်မှရှိတဲ့ဒီဆက်ရုပ်ဟာတပြိုင်တည်းစပွဲလေးလုံးလောက်အထိကိုအစားအသောက်တွေပို့ပေးနိုင်ပြီးသူ့မှာအလေးချိန်30ကီလိုဂရမ်အထိသဲဆောင်နိုင်တဲ့စားစရာဘန်းတွေနဲ့ကိုရီးယားအင်္ဂလိပ်နှစ်ဘာသာနဲ့ဆက်သွယ်နိုင်တဲ့ LCD screen နဲ့ speaker ကိုလည်းတက်ဆင်ထားပါတယ်။ဒီဆိုင်မှာဆက်ရုပ်ကင်ကိုဒီလကမှစပြီးစမ်းသပ်သုံးဆွဲကြည့်တာပါ။ဆိုးမှာ social distancing စီးမျဉ်းတွေဖြေလျှော့ပေးလိုက်ပြီးနောက်ပိုင်းဖောက်တဲ့အရေးအတွက်အနှဲငယ်ပိုများလာကြောင်းနဲ့ဘာရောက်သူတွေဟာစပွဲရိုးဆက်ရုပ်ကိုအတော်လေးစိတ်တိုင်းကြပြီးစိတ်ဝင်တစားရှိကြတာကိုတွေ့ရပြီးတော့ကိုရိုနာဗိုင်းရပ်စ်အန္တရာယ်ကနေဘေးကင်းတယ်လို့ခန့်စားကြရကြောင်းဖောက်တဲ့တွေရဲ့ပြောစကားကိုစိုင်မန်နေဂျာကပြန်ပြောပြပါတယ်။ Mad for Garlic စားတောက်ဆိုင်မှာဒီလို trolley ဆက်ရုပ်နှစ်ရုပ်ရှိပေမဲ့လောလောဆယ်တရုတ်ကသာတုံးနေပြီးနောက်တရုတ်ကတော့လကုံလောက်မှတုံးမယ်လို့စားတောက်ဆိုင်ဝန်ထမ်းတွေကပြောပါတယ်။အခုနှစ်မှာစားတောက်ဆိုင်တွေအတွက်ဆက်ရုပ်တွေကိုပို့ပြီးဖြည့်ပေးသွားဖို့ KT Corp ကရည်ရွယ်ထားပြီးနောက်လာမယ့်နှစ်အစောပိုင်းလောက်မှာဉာဏ်ရည်တုအတန်မှတ်သားခြင်းဤပညာသုံးဒုတိယ model ကိုထုတ်ပြမယ်လို့ဆိုပါတယ်။ဆိုးမြို့တော်ရဲ့လူနေထူထပ်တဲ့မြို့ပြ area တွေကစားတောက်ဆိုင်တွေနဲ့ကဖေးဆိုင်တွေကိုည9နာရီနောက်ပိုင်းဖွင့်လှစ်ခွင့်ပြုထားပြီးစပွဲတွေကြား2မီတာခြားထားရဖို့နဲ့လာရောက်သူတွေရဲ့နာမည်နဲ့ဆက်သွယ်ရမယ့်အသေးစိတ်အချက်အလက်တွေကိုလည်းမှတ်တမ်းယူထားရမှာပါရှင်။ကိုရိုနာဗိုင်းရပ်စ်ကပ်ဘေးကြောင့်အင်ဒိုနီးရှားမှာကျောင်းတွေကိုပိတ်လိုက်ရတဲ့အခါအဝေးကနေပညာသင်နိုင်ဖို့အင်တာနက်ဆက်သွယ်မှုလည်းမရသေးမိုဘိုင်းဖုန်းလိုပစ္စည်းကိရိယာတော့မရှိသေးတဲ့အိမ်အောင်စုတွေနိုင်ငံတဝန်းမှာတန်းနဲ့ချီပြီးရှိနေပါသေးတယ်။ဒီပြဿနာတွေကိုကြော်လွှားဖို့နီးလန်းတွေရှာကြံဖန်တီးတဲ့ចောင်းသားတွေနဲ့စေတနာဝန်ထမ်းတွေလည်းပေါ်ထွက်လာပါတယ်။ပြီးခဲ့တဲ့2လလောက်က15နှစ်သားဒီမတ်စ်အန်ဝါပူထရာနဲ့သူ့တငယ်ချင်းတို့ဟာသူတို့ရဲ့ဂျကာတာရက်ွက်ထဲကပလတ်စတစ်အမိုက်တွေကောက်ပြီး Wi-Fi ဆက်သွယ်မှုအတွက်ဖလှယ်ကြပါတယ်။အိမ်မှာအင်တာနက်သုံးစရာမရှိကြလို့တငယ်ချင်းနှစ်ယောက်ဟာအင်တာနက်အသုံးပြုဖို့ပလတ်စတစ်အမိုက်1ကီလိုဂရမ်လောက်စုဆောင်ရမှာပါ။ဒါဆိုရင်သူတို့ဟာတစ်ချိန်ကို3နာရီစာလောက်အွန်လိုင်းပညာသင်ကြားရေးကိုတစ်ပတ်ကို3ချိန်လောက်အထိလုပ်နိုင်ပါတယ်။ကျောင်းသားတွေစုဆောင်းထားတဲ့အမှိုက်တွေကိုရောင်းချပေးပြီးတော့ကျောင်းသားအုပ်စုလေးတွေစာလေ့လာနိုင်ဖို့အင်တာနက် data ကိုဝယ်ယူရတာဟာတစ်လကိုရူပီ3,400လောက်ကျတယ်လို့ Wi-Fi station ကိုတည်ထောင်သူ Link Solihin ကပြောပါတယ်။အင်ဒိုနီးရှားမှာကတ်ယောဂဘေးကြောင့်ကျောင်းတွေအလုံးမလမှစပိတ်လိုက်ကြတဲ့ကတန်းနဲ့ချီတဲ့ចောင်းသားတွေဟာမဖြစ်မနေအဝေးကနေပဲပညာသင်ယူကြရပါတယ်။ဂျကာတာတောင်ဘက်မိုင်90လောက်အကွာကဘူဂေါ်အနီးတောင်ထူထပ်တဲ့ခရိုင်မှာ School Volunteer စေတနာဝန်ထမ်းတွေဟာဝေးလံတဲ့ရွာတွေကចောင်းသားတွေအင်တာနက်သုံးဆွဲနိုင်ဖို့ Mobile Internet ကွန်ရက်လွှင့်နဲ့ Transmitter တပ်ဆင်ထားတဲ့ကားတစ်စီးကိုအပတ်စဉ်မောင်းနှင်အရောက်သွားကြပြီးတော့ Laptop တွေနဲ့ Mobile ဖုန်းတွေကိုလည်းစီစဉ်ပေးပါတယ်။ကျောင်းသားတယောက်ရဲ့ပြဿနာကတော့သူဟာဖုန်းကိုမသုံးရသလောက်ဖြစ်ပြီးသူ့မိဘတွေနဲ့အတူဝေမျှသုံးနေရပြီးတော့တစ်ခါတလေမိဘတွေကအိမ်မှာမရှိကြဘူးလို့ပြောပြပါတယ်။အိမ်အောင်စုတန်း60လောက်ရှိတဲ့အင်ဒိုနီးရှားမှာ2019နှစ်လယ်လောက်မှာလူ6ယောက်မှတယောက်ကအင်တာနက်ဆက်သွယ်မှုရှိတယ်လို့အင်ဒိုနီးရှားအင်တာနက်ဝန်ဆောင်မှုပေးသူများအသင်းကထုတ်ပြန်ထားပါတယ်။ကမ္ဘာတစ်ခွင်ကိုရိုနာဗိုင်းရပ်စ်ကပ်ဘေးကာလအတွင်းထူးခြားတဲ့ဖြတ်သန်းမှုမိုင်းနိုင်တွေအကြောင်းတင်ဆက်လို့ပြီးပါပြီ။ကျမမိုးမြင့်စင်ပါရှင်။ပီရူသမ္မတမာတင်ဗစ်ကာရာဟာသူ့ကိုရာထူးကနေဖယ်ရှားမဲ့ပြစ်တင်ဆွတ်ဆဲချက်ကနေလွတ်မြောက်ခဲ့ပါတယ်။လူသင်ငယ်အဆိုတော်တယောက်နဲ့အဆိုအကြပုံမှန်မဟုတ်တဲ့သဘောတူစာချုပ်တွေချုပ်ဆိုခဲ့တဲ့ကိစ္စနဲ့ဆက်နွယ်ပြီးသမ္မတဗစ်ကာရာကိုကွန်ကရစ်မှာဆွတ်ဆဲပြစ်တင်ခဲ့တာပါ။စက်တင်ဘာလ18ရက်ကအတိုက်ခံလွှမ်းမိုးတဲ့ပီရူကွန်ကရစ်မှာကိုကျင်တရားပြည်ရွံ့မှုအကြောင်းပြချက်နဲ့ဗစ်ကာရာကိုရာထူးကနေဖယ်ရှားရေးမဲခွဲဆုံးဖြတ်ရမှာထောက်ခံမဲ32မဲ၊ကန့်ကွက်မဲ88မဲ၊ပြက်ကွက်မဲ15မဲနဲ့ရာထူးကဖယ်ရှားရေးမအောင်မြင်ခဲ့ပါဘူး။စက်တင်ဘာလ18ရက်အစောပိုင်းကကွန်ကရစ်ကိုပြောဆိုတဲ့မိန်ကွန်းမှာသမ္မတဗစ်ကာရာကပီရူနိုင်ငံမသိမချာမရတဲ့အခြေအနေတွေကိုကြောက်ရွံ့သွားမှာတိတ်ဆိုးရင်စရာကောင်းတယ်လို့လည်းပြောဆိုပါရတယ်။သူကိုပြစ်တင်ဆွဆဲတဲ့လုပ်ရက်ဟာကွန်ကရစ်ရဲ့အကြံစီဖြစ်တယ်လို့
ဝစ်ကာရာကဆိုပါတယ်ပြီးခဲ့နေ့ကသမရဝစ်ကာရာရဲ့အချင်းပြတ်ခြားစားမှုပြည်ပြန်ပြောင်းလဲရေးနဲ့ပတ်သက်လို့အတိုက်ခံတဲ့သဘောထားကွဲလွဲနေချိန်မှာဝစ်ကာရာကလွတ်တော်ကိုဖျက်သိမ်းခဲ့ပါတယ်လက်ရှိပီရူးလွတ်တော်ကိုဇန်နဝါရီလမှာရွေးကောက်တင်မြောက်ခဲ့တာပါပီရူးနိုင်ငံဟာနိုင်ငံရေးမတည်ငြိမ်တဲ့တမိုင်းကြောင်းရှိခဲ့ပြီးလွန်ခဲ့တဲ့၅နှစ်တာကာလမှာလက်ရှိသမရကိုဆွဆဲပစ်တင်မှု၃ချိန်ကြိုးပမ်းဘူးတယ်လို့လည်းသိရပါပါရှင်por la causal prevista en el inciso 2 del artículo 113 de la Constitución Política del Perú en consecuencia pasa al archivo Barcelona အသင်းဟာလာလီဂါအဖွဲ့ပွဲမတိုင်ခင်နောက်ဆုံးခြေစမ်းပွဲအဖြစ် Elche အသင်းနဲ့စက်တင်ဘာလ19ရက်နေ့မှာရှင်ပြိုင်ကစားသွားမှာပါအသင်းကောင်းဆောင် Messi နဲ့လည်းအသင်းနဲ့ပူးပေါင်းလေ့ကျင့်ခဲ့ပြီးခြေစမ်းပွဲနှစ်ပွဲမှာခြေစမ်းပြတ်နဲ့အနိုင်ရခဲ့ပါတယ် Girona နဲ့ခြေစမ်းပွဲမှာ Messi က2ဂိုးသွင်းယူခဲ့ပြီးဒီနေ့ရာသီအတွင်းမှာပထမဆုံးသွင်းဂိုးဖြစ်လာပါတယ် Barcelona အသင်းဟာပြီးခဲ့တဲ့နှစ် Champions Leagueပွဲစဉ်တွေကစားခဲ့ရတာကြောင့်စက်တင်ဘာလ29ရက်နေ့ရောက်မှ Villarreal DVB အုံမြန်တန်ကြားရဲ့ညနေ4နာရီသတင်းတွေကိုရှုစားခဲ့ကြရတာပါညနေ5နာရီအချိန်မှာလည်းထပ်မံရရှိတဲ့သတင်းတွေကိုဖြည့်ဆွက်ပြီးတင်ဆက်ပေးဦးမှာပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်မခင်ဗျပါပါရှင်